အားလုံးသောညီကိုမောင်နှမအပေါင်းတို့ဖျားရှင်ကောင်းမြတ်တဲ့နေ့တစ်ခုခံစားရှိပါစေ။ယနေ့မနေ့နန္ဒရဝိရခေါင်းစဉ်ကတော့ဒုတိယအခွင့်အရေးဖြစ်ပါတယ်။ကျန်ချက်ကိုဟေရှာခိုင်း43အငယ်25မှာတွေ့နိုင်ပါတယ်။ငါတပါးသီးသာသလျှင်ကိုယ်အတွက်ကြောင့်သင်အပြစ်တို့ကိုဖြေမည်။သင်ဤဒုစရအမှုတို့ကိုမအောင်မေ့ကျွန်တော်ရဒုစရအပြစ်ကိုဖျားရှင်ကဘယ်တော့မမှတ်ထားပါဘူးဖျားရှင်တပါးသီးသာလျင်ကျွန်တော်ရအပြစ်ကိုဖြေလွတ်ပေးနိုင်ပါတယ်ဆက်လက်ပြီးတော့ကျွန်တော်ရဘဝအတ္တမှာပြည့်စုံတဲ့အတ္တပျော်ရွှင်သောအတ္တကောင်းမြတ်သောအတ္တနဲ့စတင်ချင်တယ်ဆိုလို့ရှိရင်ကျွန်တော်ရစိတ်နှလုံးကိုယေရှုခရစ်ထံမှာအံ့နံပြီးတော့ကျွန်တော်အစာပြုဖို့လိုအပ်ပါတယ်။ဘာကြောင့်ဒီလိုပြောရတာလဲဆိုတော့အပြစ်နဲ့ပတ်သက်ပြီးတော့ဆာတန်ကကျွန်တော်အမြဲတမ်းစိတ်ထဲကနေပြီးတော့နှိုးဆွပေးတယ်။မင်းကအပြစ်သားတော့မဆုံးလင်ပါဘူး။မင်းကအပြစ်သားတော့ဒီလိုလုပ်မကောင်းပါဘူး။မထူးပါဘူး။စသဖြင့်အပြစ်ရဲ့နှိုးဆော်မှုနဲ့ကြဆုံမှုအပေါ်မှာဆာတန်ကကျွန်တော်တို့အမြဲတမ်းချိန်ချောက်နေပါတယ်။ဒါကြောင့်မို့ဒီအရာနဲ့လွတ်မြောက်အောင်မြင်နိုင်ဖို့အတွက်ဖျားသိက္ခာမှာကျွန်တော်အကူအညီတောင်းခံဖို့အတွက်လိုအပ်ပါတယ်။ဆာရမဏေရဲ့နှောက်ရှက်ခြင်းနှစ်ဆိုးကိုကျွန်တော်အခွင့်မပေးပါနဲ့။အခွင့်ပေးလိုက်တာနဲ့ကျွန်တော်ဘဝအတ္တတာကနလန်မထူနလအောင်ဆာရမဏေကကျွန်တော်တို့ကိုထိုးနှက်နေမှာဖြစ်ပါတယ်။ကျွန်တော်အပြစ်သားဆိုတာမှန်တယ်။အပြစ်လွတ်မှုကိုပေးပိုင်တဲ့ဖျားသခင်ရှိတယ်ဆိုတာလည်းကျွန်တော်သိပါတယ်။ဒါကြောင့်မို့အပြစ်တွေအားလုံးခွင့်လွှတ်ခြင်းရရှိနိုင်ဖို့အတွက်ဖျားသခင်ထံမှာကျွန်တော်အသနာခံပါသိရမှာတစ်ချက်ကအပြစ်ကိုဆေးကြောပေးနိုင်တာကခရစ်တော်ယေရှုရဲ့အသွေးတော်ဖြစ်ပါတယ်အဲ့ဒီအသွေးကကျွန်တော်ရဲ့အပြစ်ဘလောက်ပဲနီးနေပါစေဘလောက်ပဲမဲညစ်နေပါစေခရစ်တော်ရဲ့အသွေးတော်ကမိုးပင်ကဲ့သို့ဖြူစင်ပေးနိုင်ပါတယ်ကျွန်တော်ရဲ့အပြစ်တွေကိုဖြူစင်ပေးနိုင်တဲ့မှာကပဲနဲ့ကျွန်တော်ရဲ့ဘဝအသက်တာရဲ့အသစ်ကိုလည်းဖြစ်စေပါတယ်ဒါကြောင့်မို့နေ့ရက်တိုင်းအသစ်တော်အသက်တာဖြစ်ကျွန်တော်စတင်ပါဖျားသခင်ရဲ့ဖြောက်မှတ်ခြင်းဝတ်လုံကိုဖျားသခင်ဒီကျွန်တော်တို့ကိုခြုံလွှမ်းပေးมาဖြစ်ပါတယ်ဒါကြောင့်စာရန်ကိုကြောခိုင်းပါဖျားသခင်နဲ့အသက်တာနေ့တိုင်းနေ့တိုင်းကိုကျွန်တော်တို့ဖျားသခင်နဲ့အတူကျွန်တော်အသက်ရှင်ပါဖျားဒီအရာဖျားသခင်ကျွန်တော်တို့ပေးတဲ့ကျေးဇူးတော်တသက်ဖြစ်ပါတယ်ဒါကြောင့်မို့ဖျားသခင်ကိုလည်းကျွန်တော်ကျေးဇူးတင်ပါတယ်ဘာကြောင့်ကျေးဇူးတင်ရတာလဲဆိုတော့ဖျားသခင်ဒီကျွန်တော်တို့အတွက်ဒုတိယအခွင့်အရေးထပ်ပေးတယ်အဲ့ဒါဘာလဲဆိုတော့အပြစ်သားကနေပြီးတော့ကျွန်တော်အပြစ်မှာကြဆုံခြင်းမဟုတ်ဘဲနဲ့အပြစ်ကနေအသွေးတော်အပြစ်လွတ်မြောက်စေနိုင်တဲ့အခွင့်အရေးကိုဖျားရှင်ထပ်မံပေးရဖြစ်ပါတယ်ဒီဖျားရှင်ပေးတဲ့ဒုတိယအခွင့်အရေးကိုကျွန်တော်စုပ်ကင်ထားပြီးတော့ဖျားရှင်တို့အသက်ရှင်ပြီးတော့ဆာရန်ရဲ့အခက်ခဲနှောက်ယှက်ခြင်းမှန်သမျှကိုကျော်လွှားအောင်မြင်တဲ့သူတွေဖြစ်ပါစေလို့ဆုတောင်းဆန္ဒပြုပါရစေ။ဥညွတ်ပြီးဆုတောင်းကြပါစို့။ကောင်းမွန်ရှိတော်မူသောကျွန်တော်တို့အဖ။အပြစ်သားဖြစ်သည့်ကျွန်တော်ကျမတို့သည်အပြစ်ကဘာကြီးတည်းမှာယုံကန်နေရတဲ့အခါမှာကိုရိုရှင်သည်အသွေးတော်အဖြစ်လွတ်မြောက်သောအခွင့်အရေးကိုကျွန်တော်အားပေးခဲ့ပါရစေ။ဂျေဇုတင်ပါရစေ။ကိုရိုရှင်ထပ်မံပေးတဲ့အခွင့်အရေးကိုစုပ်ကိုင်လျက်ကိုရိုရှင်နဲ့အတူအစဉ်မြဲအသက်တော်အသက်တာပြအစာပြုနိုင်သောသူများဖြစ်စေပါမည်အကြောင်းအလွန်မြတ်တော်မူသောခရစ်တော်၏နာမတော်အမိပြုပြီးဆုတောင်းပါယေရှုရှင်ဖာအာမင်